Hello အားလုံးပဲမင်္ဂလာပါဖိုးမချန်ကနေကြိုဆိုပါရစေ Euro 2024ခုနှစ်ပြိုင်ပွဲကြီးကတော့လက်ရှိ semi final ကိုကျွန်တော်ရောက်လာပြီပေါ့ဗျာဆိုတော့ပြိုင်ပွဲကဖြစ်ဖြစ်ချင်းနဲ့ဘလူးဘဲကိုနီးလာတာနဲ့မြပွဲဒီမှာတွေ့တဲ့အသင်းတွေကလည်းအသင်းကောင်းနေကျွန်တော်စိတ်ဝင်စားဖို့ကောင်းတဲ့အသင်းတွေကြီးပဲကျွန်တော်တွေ့နေကြပြီပေါ့နော်ဒီနေရာမှာဆိုလို့ရှိရင် semi final မှာပြင်သစ်နဲ့စပိန်တို့ထိပ်တိုက်တွေ့နေတယ်လို့ Netherlands နဲ့ England တို့ထိပ်တိုက်တွေ့နေတယ်ဒီနှစ်ပွဲကကျွန်တော်ဒီ Euro ပြိုင်ပွဲအတွက်တတော်ကြီးကိုကျွန်တော်တို့ဘယ်တော့လုံးဝလွတ်လို့မရမယ့်နှစ်ပွဲလို့ကျွန်တော်ပြောလို့ရတယ်။အဲ Netherlands နဲ့ England ပွဲရတော့ဗျာတစ်ဖက်မှာနည်းနည်းပြင်းစရာကောင်းတဲ့အသင်းပါတယ်ဆိုတော့ဘယ်လိုလာအောင်လဲကျွန်တော်ကြည့်ရမယ်။ဒါပေမဲ့ပြင်သစ်နဲ့ Spain ရဲ့ပွဲကတော့တတော်ကြီးကိုကျွန်တော်ကြည့်ကောင်းမှာပေါ့နော်။ဆိုတော့ဒီနေ့ဒီလောရှိကျွန်တော် Semi Final တွေကတော့ဗျာကျွန်တော်ဒီနေ့တင်းနှင်းကနေနော်ဒီနေ့နားမယ်။ပြီးလို့ရှိရင်တင်းလာနေကျွန်တော်နားမယ်။အင်္ဂါနေ့ညကျွန်တော်တို့ဒီမှာတို့လို့ရှိရင်တနာ ਈ ခွဲကျမတို့လို့စကံမှာဘော်ဒဟူးမနဲ့ကျမကံမှာဆိုတော့ဂျားထဲမှာနှစ်ရက်ကြိုကြိုလောက်တော့တို့တွေနေနေတာအနာရအောင်မဲ့အနေထားမျိုးပါ။ဆိုတော့လေးတင်းစလုံးအတွက်ဒါပြင်ဆင်ချင်းအများကြီးကျွန်တော်ရှိတယ်ပေါ့ဗျာဒါအပြင်ဒီ semi final ဒီမှာကဒီနေရာကြီးရောက်အောင်အမှန်ကန်ကျိုးပန်းလာခဲ့ရတာဖြစ်တယ်တချို့အသင်းတွေမှာဆိုလို့ရှိရင်ကစားမကောင်းတွေကကျွန်တော်လွဲမှာဒီပြိုင်ပွဲမှာလွဲမဲ့နေတာမဟုတ်ကာဘာဂျေတို့ပါလို့ဆိုလို့ရှိရင်အနီကက်တွေပါတွေထိသွားပြီဆိုတော့ပြင်းတဲ့နဲ့ပွဲစီမှာလွဲမဲ့အနေထားမျိုးတွေပေါ့တချို့เนาะအဝါကက်ထိတဲ့ကစားမတွေဆိုလို့ရှိရင်လည်းလွဲမဲ့အနေထားမျိုးတွေကျွန်တော်တွေ့နေရတယ်ဒါကြောင့်လို့ဒီမှာဆိုလို့ရှိရင်ဒီ semi final ကတော်တော်ကြီးကိုကျွန်တော်ကြည့်ကောင်းပါပြင်သစ်နဲ့ကျွန်တော်တို့ဒါ Spain ဆိုလို့ရှိရင်ဗျာ Spain ဆိုလို့ရှိရင်ကျွန်တော်တို့တိတိုင်းပဲသူတို့မှ Germany အင်ရှင်ကိုကျွန်တော်တို့ဒါကြော်ပြီးတော့သူတို့ဒီဆင့်ကိုရောက်လာတာဒီနေရာမှာဆိုလို့ရှိရင်သူကအဲ့ဒီပွဲတွေမဟုတ်ခဲ့ပဲနဲ့အုပ်စုပွဲစဉ်3ပွဲလုံးကစား round of 16 quarter final အကုန်လုံးမှာကျွန်တော်ဒီ performance တွေတအားကောင်းနေတာပေါ့ခံစစ်မှာလည်းဂိုးတွေပေးရတာတအားနေတယ်တိုက်စစ်ကလည်းကျွန်တော်အနေနဲ့ပေါ့နော်ရာဂိုးတွေကျွန်တော်တော်တော်လေးများပြီးတော့စပိန်ကသူများအသင်းတွေလိုမျိုးအားသာချက်တစ်ခုတည်းပဲရှိတဲ့အသင်းမျိုးမဟုတ်ဘူးပေါ့ possession game ကစားတဲ့နေရာမှာလည်းတော်တော်လေးကောင်းတယ် counter attack နဲ့ direct play တွေကစားတဲ့နေရာမှာလည်းတော်တော်လေးကျွန်တော်ကောင်းတယ်ပြိုင်ဘက်ရဲ့အားသာချက်ကိုမူတည်ပြီးတော့သူတို့တွေဟာအလိုက်တင်သူတို့တွေနဲ့အပြောင်းလဲလုပ်ပြီးတော့ flexible ဖြစ်ဖြစ်ကစားနိုင်စွမ်းရှိတာစပိန်ကနောက်တန်းမှာဆိုလို့ချင်းလည်းရွေးချယ်စရာကစားမတွေကျွန်တော်ရှိတယ်เนาะဆိုတော့ကွင်းလယ်မှာဆိုလို့ချင်းလည်းဒီတိုင်းပဲဆိုတော့ battery ကတော့ Germany နဲ့ပွဲစဉ်မှာဒဏ်ရာပြဿနာရသွားခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာဘာလို့ပါဝင်လာမလဲပေါ့ဗျာ Danny Olmo တို့ပါလို့ပါလာဖို့ပဲအခြေအနေအများဆုံးဖြစ်နေတယ်တိုက်စစ်မှာလည်း Morata တို့ပါလို့ကဂိုးမသွင်းနဲ့ဂိုးမသွင်းဘူးဆိုပေမဲ့လို့တကယ်ကောင်းတဲ့ performance တွေသူကပြထားတာဆိုတော့ဒီပွဲမှာเนาะတလားအခြေအနေကကောင်းအောင်ပါဆိုတော့ပြင်သစ်ဘက်ကိုကျွန်တော်ကြည့်ရင်ပြင်သစ်ကတော့ဒီပြိုင်ပွဲဒီ semi final ဒီရောက်လာတာကိုပဲကျွန်တော်တော်တော်အံ့ဩတယ်တကယ်တမ်းကအိုအခြေစွမ်းကြအသင်းကိုကျွန်တော်ကြည့်လို့ရှိရင်တော့အာမင်ပြင်သစ်ကိုဘိုးဆွဲမဲ့အသင်းဖြစ်ကျွန်တော်ဒါပြိုင်ပွဲမစတင်ခင်ကလေးကအများသူကကျွန်တော်လက်ခံထားကြတာဒါခက်မှန်းထားကြတာဒါပေမဲ့တကယ်တကယ်လေးကစားရောဒီ semi final ဒီရောက်လာခဲ့တာတော့မှပြင်သစ်မှာဒါအားရကျင်နေစရာကောင်းတဲ့ဆွမ်းဆောင်မျိုးကျွန်တော်မတွေ့ရဘူးဗျာပွဲစီဒီအုပ်စုပွဲစဉ်၃ပွဲမှာဆိုလို့ရှိရင်လည်းပြင်သစ်စီကနေပြီးတော့တကယ်ကောင်းတဲ့ performance တွေကျွန်တော်မတွေ့ရဘူးရလက်ရအစဉ်ပြေခဲ့ပါတယ်ဆိုတော့ပွဲဒီမှာတော့မှပြင်သစ်ရဲ့ performance ကိုကျွန်တော်မမြင်ရဘူးပေါ့နော် round of 60မှာဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့ဒီလားဒီဘလူးမန်ကိုသူတို့အခြေအနေမကောင်းဘူးပေါ့ဗျာဒါအပြင်ပေါ်တူဂီနဲ့ပေါ့နော်ဒီ quarter final မှာဆိုလို့ရှိရင်လည်းဒီတိုင်းပဲအများကြီးကျွန်တော်တို့ပေါ်တူဂီကတော့မှပိုကောင်းခဲ့တာဗျာအဲ့ဒီပွဲမှာဆိုလို့ရှိရင်ဒါ penalty အဆုံးဖြတ်နဲ့သူတို့တွေကလက်ရှိ semi final ဒီကျွန်တော်ရောက်လာတာအဲ့ကြောင့်ပေါ့နော်အဲ့ဒီပွဲမှာလည်းဂိုးမရှိတည်ရည်ဒီပါတယ်ကြာထတာဆိုတော့ပြင်သစ်ဟာ open play ကနေပြီးတော့ဂိုးကသူတို့ကလည်းလုံးဝကိုမရသေးဘူးround of 16မှာလည်းဘယ်ဂျင်နဲ့ပွဲစဉ်မှာသူတို့ကအုံကုန်းနဲ့ပဲကျွန်တော်တို့ကတက်လာတာဆိုတော့ဒါပေမဲ့လို့ပေါ့နော်ဒီဟာပြီးရင်ကျွန်တော်တို့က final ကိုဒီပွဲပြီးရင် final ကိုတက်မှာဖြစ်တဲ့အတွက်ဒီလိုပွဲမျိုးမှာဆိုလို့ရှိရင်တော့ရှေ့ပွဲစဉ်ကခြေစွမ်းနေကိုကြည့်ပြီးတော့ကောက်ချက်ချလို့အများကြီးရလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါကြောင့်စပိန်ကလည်းအားသာချက်တွေအများကြီးရှိတဲ့အတင်ပြင်သစ်မှာလည်းတကယ်ကစားမကောင်းနေကျွန်တော်အများကြီးရှိတဲ့အတင်ဖြစ်တယ်လို့ဒီလိုမျိုး international ကျွန်တော် tournament တွေမှာအတွေ့အကြုံရင့်နေတဲ့ကစားမတွေကြီးပဲနေရာတိုင်းမှာကဆိုတော့ဒီပွဲကတော်တော်ကြီးကိုကျွန်တော်တို့ကြည့်ကောင်းမှာပါ။တစ်ဖက်က Netherlands နဲ့ပြင်အင်္ဂလန်ကတော့ဗျာဘယ်လိုပြောမလဲ Netherlands ဟာကျွန်တော်အုပ်စုမှာဆိုလို့ရှိရင်လည်းဒီပြင်သစ်တို့နဲ့တအုပ်စုတွေသူတို့ကြာခဲ့တာပေါ့။အတိုင်းမဲ့လို့သူတို့အခြေအနေကောင်းပြီးတော့ဒီအခြေအနေကြီးကျွန်တော်ရောက်လာတယ်။အုပ်စုမှာအဆင့်3နဲ့တက်ခဲ့ရတယ်ဆိုမျိုးလို့လက်ရှိမှာ semi final တွေသူတို့ရောက်လာပြီပေါ့နော်။တူတူကိုခက်ခက်ခဲခဲကစားခဲ့ရပြီမဲ့တကယ်ကောင်းတဲ့ performance ကြီးကိုပြခဲ့တာ။ဆိုတော့အင်္ဂလန်ရဲ့ဘက်ကတော့အဲ့လိုမဟုတ်ဘူး။အင်္ဂလန်ကတော့ဒီအနည်းဆုံးတော့ဗျာသူတို့လည်းပဲဘယ်လိုပြောမလဲသူတို့မျိုး tournament တွေကကာလတူကစားတာဖြစ်တဲ့အတွက်အဓိကအရေးကြီးဆုံးကနောက်ရစင်တက်ဖို့ပဲဒီလိုပဲသူတို့လည်း semi final ကိုသူတို့ရောက်လာပြီအုပ်စုမှာဆိုလို့ရှိရင်လည်းသူတို့ကအဆင့်1နဲ့သူတို့တက်ခဲ့တာ performance နဲ့ကစားဟန်ကအဲ့လောက်ကြီးကျင်းနေစရာမကောင်းခဲ့ဘူး round of 16 quarter final ဒီအတိုင်းပဲဆိုတော့ quarter final မှာတော့သူတို့ရဲ့ဘက်ကက Switzerland လိုအသင်းမျိုးကိုသူတို့က penalty အဆုံးဖြတ်မှာနိုင်ပြီးတော့တက်ခဲ့တာဗျာဆိုတော့ Netherlands နဲ့ England ရဲ့ပွဲမှာတော့ Spain နဲ့ပြင်သစ်လောက်ကြီးကျွန်တော်စိတ်လှုပ်ရှားဖို့ကောင်းပါမလားအသင်းကြီးတင်းတွေ့တာဖြစ်တဲ့အတွက်တကယ်ကစားလို့ရှိရင်တော့တကယ်စိတ်လှုပ်ရှားဖို့ကောင်းအောင်ကြီးကောင်းကြီးရမှာပေါ့ဗျာဒါပေမဲ့ England ရဲ့ကစားဟန်ကြီးဟာတကယ်ပေါ့နော်တကယ် proper team နေနဲ့ကျွန်တော်တွေ့ပြီဆိုလို့ရှိရင်အဲ့လောက်ထိဒုက္ခပေးနေဆိုရင်အဲ့လောက်ထိအသာစီးရကစားနိုင်ဆိုရင်မရှိဘူး
ဒါပေမဲ့လည်းလို့သူတို့အသေးမှာကနေရာတိုင်းမှာကစားမကောင်းနေကျွန်တော်ရှိတယ်လူချောတို့လည်းရှိမှာပြန်ပါတော့မယ့်အနေထားမျိုးကွင်းလယ်မှာမင်းနူတို့ကတအားကိုအချင်းချင်းကောက်နေပြီးတော့တိုက်စစ်မှာအပြောင်းလဲတွေမလုပ်လည်းပဲဒီတိုင်းကအလုပ်ဖြစ်တရားရှိနေတဲ့ပုံစံမျိုးပါဒါကြောင့်ဘောနော်အင်္ဂလန်ဟာကစားပုံနဲ့ကစားကွက်အများကြီးမကောင်းမိပဲလို့ဒီလိုမျိုးဒီပွဲပြီးတာနဲ့ဘိုလ်လူပွဲကိုတက်နိုင်မယ့်အနေထားကိုတော့သူတို့တွေခြေချော်ဖို့အတွက်ဘောနော်အများကြီးအခြေအနေရှိတယ်လို့ကျွန်တော်မထင်ဘူးဆိုတော့ semi final တွေကတကယ်ကိုကျွန်တော်ကြည့်ကောင်းကြတော့မှာဆိုတော့ semi final တွေမှာဘယ်အသင်းတွေနောက်ထပ်တက်သွားအောင်မယ်လို့ထင်ကြလဲသူတို့ကြပါအောင်အားလုံးကိုကြည့်ဒီများဒီမှာလေ